့မနက်ခင်းအလားကိုတော့ဟာတီဟာတီရဲ့ဂျေကူရှင်လေးနဲ့စတင်လိုက်ပြီနော်ဆီမပြန်ဒီနေ့ကောင်မပြတ်အနက်လေးကလည်းအိုင်စခရီးမ်နဲ့လေးသိတ်ကြိုက်ဟုတ်မင်္ဂလာပါလေမမီရောမမသိမစီစဲလိုက်ရအောင်အငယ်မလေးပဲအော်ညီမဒီဇိုင်နာကိုခင်မင်ပါတော့သူချုပ်ပေးထားတာဟုတ်ပိုင်းအောင်လေအဲသူကတော့ဒီနေ့ဝတ်ထားတာလေးနဲ့တော့ချက်ချကောင်းနေဖြစ်နေအဲ့လိုပဲကလေးဆန္ဒလေးပဲသူဒီနေ့ဆင်ပေးတာဒီပေါ်ရလဲဟိုအစီရလဲဟိုလူငယ်တွေအတွက်လေးရည်ရွယ်ပြီးတော့ဟိုအများဆုံးသုံးလိုက်ပြီးတော့လေအာပိုင်းအောင်လေးပေါ့သူကဒီတော့ပိုင်းအောင်လေးဝေးရမှာတော့ရောင်လူလာလေးတော့ပုံမှန်ဆိုရင်ညီမနှစ်ယောက်စင်တူဘွမလို့ပဲเนาะဒါဒီနေ့ကချုပ်သားလေးရှိရောအဲချုပ်သားလေးပဲဘွလာဖြစ်တာဟုတ်ဒီမှာကတော့တော်တော်လေးရှင်းပါလေးလေးဖြစ်တာဟုတ်ဒီမှာပြောပြောလေးညီမနှစ်ယောက်လေးရှိရှိတဲ့အဲညီမနှစ်ယောက်လေးရှိရှိကလည်းတကယ်ချင်းပုံစံပေါ့เนาะ friend type လေးပေါ့ဟုတ်ဟုတ်တယ်ကဲဒီနေ့လိုပဲကိုညီမဆိုလေမောင်နေညီမတွေကတော့အချင်းချင်းကဒီလိုပဲတယောက်နဲ့တယောက်ပါအဲ့လိုပဲစောင့်ရှောက်နေပါတော့တယောက်တယောက်ကြည်ပေးကြတယ်ပွဲတွေပါရင်သွားလဲကိုမောင်လေးပါလဲမောင်လေးကလို့အစားဆုံးသွားသမီးအားစားအဲ့လိုပြောပေးနေရမိနာဒါဒီပွဲမှာမောင်လေးမပါလို့အညီမတယောက်ကြလဲညီမတယောက်ကိုတော့အချင်းဆိုလေအများကကိုသူ့ကိုကြည်ပေးနေရပါတော့အမေကလည်းမှားလိုက်တယ်သင်ချာသူ့အင်းဒီကိုကြည်ပေးနေပါလို့လဲလုံပေးခလေးကိုသင်ချာမှားလိုက်တယ်အဲ့လိုပဲတော့ငယ်ဆိုလေငယ်ဆိုတိရတိုင်းပဲသူ့ဟာမသူစိတ်ဝင်စားတယ်ငယ်ခါလေးကြလဲကိုသူပြောပြကိုတော့အချင်းဆိုသူ့ကိုပြဲတယ်ကြည့်ပြနေရအကျင့်ပါအာကြည့်ပြလိုတာပြောနေရအကျင့်ဖြစ်တယ်ဒီလိုမှမျိုးရထားတဲ့ညီမလေးဝင်လာရဲ့အလားရပါဘူးအော်ကံကောင်းတာပေါ့ဒီလိုမှမျိုးရထားဟုတ်ဆက်ဆက်ရရလိုက်လုပ်ပေးပါတယ်ဟုတ်အဲကောင်းပါတယ်ညီမပေါ့ဟုတ်ဟိုအမတော်ကတော့တိန်လုံးလုပ်ပေးတာတိန်လုံးအမေရောမောင်ရောအကုန်လုံးပဲလိုက်တာပေါ့နော်အခုသူလုံးတော့လဲသူ့နောက်ကိုလိုက်မယ်အမေကြီးလိုက်မယ်ပြီးတော့မောင်လေးလည်းလိုက်ပေးတယ်အဲ့တော့တယောက်တစ်ထည့်စီပေါ့ဟာလေးကိုအားနဲ့လည်းလိုက်ပေးတာပါအခုဒီပွဲဆိုလဲနှစ်ယောက်ဖိတ်တယ်ဆိုတော့တူတူတက်တယ်ပေါ့နော်အဲ့လိုမျိုးပေါ့သူကဒီမှာကြောင်ညာလေးပါလဲရိုက်ပေးထားမှုလဲဆိုတော့လေဟာဒီဟာကကြောင်ညာလေးရိုက်ပေးမှုလဲအားကြောင့်လို့ပွဲတက်ဖြစ်တာပေါ့သူကအဓိကပေါ့လေအားမေးရတဲ့အဖြစ်ပေါ့မမကဒီထောက်ခေါ်လာတာမမမင်းငယ်တော့တော့ဟိုအမြဲတမ်းတောက်လျှောက်လိုက်တာပေါ့နော်မမကျတော့တစ်ခါတလေမှသူကလိုက်ဖြစ်တာများတယ်ပေါ့နော်ဒီနေ့ကျတော့သူ့ကိုခေါ်လာတာဟာလိုက်ခဲ့လို့ဆိုတော့လိုက်လာပြီပါလေဟုတ်ကျော်လာညီမလေးတယောက်ရှိတယ်အားသာချက်ရေးပြောပေးပါဦးအာခေါ်ရပါခေါ်ရတယ်အခုကျတော့ပါတော့တော့နော်ဘယ်တော့မှတော့ခုနောက်မှလိုက်တယ်သူကဒီလိုမျိုးတူအဲ့လိုမျိုးမဟုတ်ဘူးလေနေရနေပဲဟိုရှေ့မထောက်ပေါ့နော်ဟိုသူကိုယ်တိုင်လည်းလူမြင်တာလုပ်နေတယ်ဆိုတော့ကိုရီးပါလေဖိတ်တဲ့ခါကျကိုတယောက်တည်းမဟုတ်သူ့ကိုပါဖိတ်တော့နှစ်ယောက်ခေါ်ရတယ်ကွာစကားပြောဖို့ရတယ်လေညီမလေးတယောက်တည်းလေချင်းမေးဖို့ရတယ်ဓမ္မရိုက်ဖို့ရတယ်ဟုတ်တယ်ဓမ္မတူတူရိုက်လို့ရတယ်ပြီးရင်ကော်ဖီပါတောက်တောက်လို့ရတယ်အပေါင်းအသင်းတိတ်မရှိတော့လေဟောမမနဲ့အဲ့လိုမျိုးနှစ်ယောက်သွားတော့ခေါ်ရလားသူရောက်လားဟုတ်ကားလေသူသမီးတို့ညီမတည့်တယ်ဆိုမိဘနဲ့ဆိုင်တယ်ပေါ့နော်မိရငယ်လေးကမောင်မတွေတယောက်တည်းတယောက်သူကရံဖြစ်တာကိုလုံးဝလက်မခံအဲလေးကအကြီးရမလို့စိတ်ထားမယ်အဓိကအကြီးပေါ့နော်ကို့အဓိကထားပြီးတော့သုံးပါတယ်အမေဘယ်လိုညားမလဲတော့ကိုကလည်းအမေတို့ညားတဲ့ခါမှာငယ်လေးကလည်းကိုကသူ့ကိုညားမန်းသိတော့သူကလည်းကို့ကိုအဲ့လိုမျိုးပေါ့နော်တယောက်အပြန်အလှန်ပေါ့နော်တယောက်နဲ့တယောက်ကမောင်နှမတွေပါတယောက်နဲ့တယောက်ကလေးစားမှုရှိရမယ်ပြီးတော့တယောက်နဲ့တယောက်ကသွေးသားရင်းဆိုရင်တော့ဘယ်လိုဖွင့်လို့နားလည်နိုင်ရမယ်ပေါ့နော်အားလုံးအဲ့လိုလိုစိတ်တယ်အမေလေးကသင်ပေးဖို့မိဘနဲ့ဆိုင်တယ်အော်မယ်လေးကမေးရလို့သိထားတော့အဲ့ဒီကြည့်ရမယ်ကြီးရဲ့ဒီပါလာပြီးတော့မော်လမတွေရံဖြစ်လဲစကားများလဲခဏအဲ့လိုညှိုးပြီးတော့ထားတာမျိုးမရှိဘူးအဲ့တော့ခဏနေပြန်ပြီးစစ်ပြေပါပြီးလဲဟိုတငယ်ချင်းပေါင်းနေနေတာလဲပါအဲ့တော့ဒီမော်လမတွေပဲဆိုလေမော်လမတွေပြောမှဆိုတဲ့တာတဲ့တယ်လို့ပြောတော့เนาะအဲ့တော့အားလုံးမော်လမတွေအားလုံးချစ်ချင်းရဲ့တဲ့အောင်နေပါလို့တော့ဟိုမလိုဝဲမစိမ့်နေမလိုကောက်ကောက်ပေါ့เนาะသွေးသားရင်းကတော့တွေ့ဟုတ်မိသားစုကမိသားစုပဲเนาะလေမော်နီတို့ကတော့မိသားစုကတော့အများအားချိန်တိုင်းရှိတယ်ဒါဆိုအရေးပါဒီကောင်လုံချင်းတဲ့သားသမီးတွေမောင်နှမတွေကိုလုံချင်းတဲ့သားသမီးအားလုံးလည်းကြွရှင်ပါစေစစ်တာနေရာတွေလည်းပြန်ပြီးတော့ရရှိပါစေ